ငိုင်းတင်တဲ့နားတွေအားလုံးပဲမင်္ဂလာပါဗျ။အဲတော့စီတန်ကြီးရောက်မှသူကဒီမှာ၄ငုတ် relay အားလုံးပေါင်း၃လုံးရှိနေတယ်ပေါ့နော်။၄ငုတ် relay ၃လုံးရှိတဲ့ထဲကနေမှာကျွန်တော် whiteboard မှာလည်း diagram နေနဲ့ flow diagram နေနဲ့ကျွန်တော်ကဆွဲပြခဲ့ပြီးပြီ။အခုနော်ဒီမှာဆိုကျွန်တော်အလွယ်ကူဆုံးနဲ့ရှင်းပြပေးရမယ်ဆိုရင်နော်ကျွန်တော်တို့ကနဒိုင်ဂရမ်တွေကိုဒိုင်ဂရမ်ပလန်တွေကိုကြည့်ပြီးတော့ဒီဗီဒီယိုကြည့်ရင်နားလည်လိမ့်မယ်လို့ထင်ပါတယ်ဒီကောင်လေးကတော့ fan relay ပဲဖြစ်ပါတယ် fan relay မှာဆိုရင်သူကကျွန်တော်တို့ကုလောရတက်စတာမှာ ground မှာညှက်ထားတယ်အဲ့တော့ကျွန်တော် main view ကနေလာတဲ့အနီးအဘယ်ကိုသွားလဲဆိုတော့တော့ကိုသွားတယ်တော့ဖွင့်လိုက်တော့တော့အနေညိုနီပြန်ထွက်တယ်ညိုနီကနော်ညိုနီကကျွန်တော်တို့ကဖြူပေါ့စ်ရဲ့ဖြူပေါ့စ်ရဲ့ကျွန်တော်တို့က number 1ဖြူနဲ့2ဖြူတွေကိုပေးပါတယ်တစ်ဖြူကနေပြီးတော့နေဖြူထွက်ပါတယ်နှစ်ဖြူကနေပြီးတော့ညိုထွက်ပါတယ်အဲ့တော့တော့ပွင့်လိုက်ပြီဆိုမှတော့ကျွန်တော်ကဒီကတော့ထွက်ညိုနီရောဖြူထွက်နေဖြူရောဖြူထွက်အညိုရောမှာမရှိနေပါလိမ့်မယ်အဲ့တော့ဘယ်ညက်လားဘယ်ညက်လားအဲ့တော့ကျွန်တော်တို့ဒီ relay လေးအကြောင်းကြည့်ကြအောင်နော်အဲ့တော့ဒီကောင်ကကျတော့ fan relay ဖြစ်တယ် fan ဆိုတာကသူက fan ပန်ကာမှာကပန်ကာလဲဖို့အတွက်အပေါင်းနဲ့အနှုတ်ကိုလိုတယ်အနှုတ်ကို ground တည်ချထားတယ်အပေါင်းကို relay ကနေလာမယ် relay ကနေဘာအောင်နဲ့လာမလဲဆိုတော့ဒီမှာအပြာအောင်နဲ့လာမယ်အဲ့တော့ဒီမှာပြာနဲ့ကျိုးနဲ့ပေါ့နော်ပြာနဲ့ကျိုးနဲ့လာမယ်ဒါပေမဲ့ကျွန်တော်တို့ကဒီမှာနီဝါကနှစ်ဆရှိနေတယ်နီဝါကနှစ်ဆရှိနေတယ်ဆိုတာကကျွန်တော်နီဝါကနှဆရှိနေတယ်ဆိုတော့ကျွန်တော်တစ်ချက်ဒီမှာပြန်ပြောပြပေးမယ်။ဒါဒီငုံခဏလွတ်မယ်ရတယ်။ဒီမှာကြည့်မယ်။အဲ့တော့ကျွန်တော်ဒီမှာဖြူ6လုံးပါဆိုရင်1ဖြူ2ဖြူ3ဖြူ4ဖြူ5ဖြူ6ဖြူကျွန်တော်က5ဖြူမှာ24နာရီအပေါင်းပါဝါ supply ရှိနေတယ်။အဲ့တော့5ဖြူအထက်ကနီဝါကျိုးကလည်း24နာရီအပေါင်းပါဝါ supply ရှိနေတယ်။5ဖြူကဘာဖြူလဲဆိုတော့ကျွန်တော်တို့ကဖြူပေါ့စ်ရဲ့ menu လေးကိုလှမ်းကြည့်လိုက်မယ်ဆိုရင်ကျွန်တော်က1 2 3 4 5 5မှာသူကဘာပဲလဲဆိုတော့ဒီမှာเนาะ headlight view ဆိုပြီး15 ampere ပြထားတယ်เนาะသူကဒီမှာရှိနေတာက relay ကပန်ကာ relay ရယ် headlight relay ရယ် C-band relay ရယ်ဆိုပြီး3လုံးရှိနေတယ်အခုကျွန်တော်ရှင်းပြနေတာကတော့ sorry အခုကျွန်တော်ရှင်းပြနေတာကတော့ headlight relay ပဲဖြစ်ပါတယ် headlight relay မှာဆိုရင်သူကကျွန်တော်တို့ number 5ဖြူကနေ24နာရီအပေါင်းရှိနေတယ် number 5ဖြူအထွက်နီဝါကနေပြီးတော့ဆွဲကွန်အထွက်အပေါင်းကို point 1ထွက်အပေါင်းကိုပေးထားပါတယ်ဒီမှာဆွဲကွန်အပေါင်းဖြစ်ပါတယ်ဆွဲကွန်ကိုလည်း24နာရီအပေါင်းပါဝါ supply ရောက်နေမယ်เนาะ point ကိုလည်း24နာရီအပေါင်းပါဝါ supply ရောက်နေမယ်အဲ့တော့ point ဝင်တဲ့ကောင်က relay ကနေမှတစ်ဆင့် point ကပ်ပြီးတော့ပြာနယ်ကျိုးအဖြစ်ရှေ့မီကြီးအမြင့်ခလုတ်ကိုအပေါင်းပေးရမှာဖြစ်ပါတယ်အဲ့တော့သူကဒီ point တစ်ခုကပ်ဖို့အတွက်24နာရီမီကျိုးဖြစ်တဲ့နီဝါနဲ့မီခလုတ်စီကိုပြန်ထွက်မဲ့ပြာနယ်ကျိုးနဲ့ပူးဖို့ဆိုတာဆွဲကွန်ကိုအပေါင်းလို့ရောက်ဖို့လိုတယ်အပေါင်းကတော့24နာရီရောက်နေတယ်အနှုတ်ကကြတော့ကျွန်တော်တို့အင်ဂျင်လေသွားမှအင်ဂျင်လေသွားမှ ECU ကနေထုတ်ပေးမှာပါ ECU ကနေထုတ်ပေးမှာဆွဲကွန်မှာငကိုတော့24နာရီရောက်နေတဲ့အပေါင်းနဲ့ ECU ကဆက်နိုးလို့ထုတ်ပေးသွားမယ်အနှုတ်နဲ့တွေ့ပြီးတော့ဆွဲကွန်ကိုအပေါင်းလို့ရောက်မယ်ဆွဲကွန်ကိုအပေါင်းလို့ရောက်မှသာ24နာရီအပေါင်းကျိုးဖြစ်တဲ့နီဝါက relay ကနေမှတစ်စင်းနီပြာကျိုးအဖြစ်ရှင်းမိကြီးအမြင့်ခလုတ်ထဲကိုသွားမှာဆိုတော့ဒါလေးက headlight relay လေးပဲဖြစ်ပါတယ်နောက်တစ်ခုဒီမှာ fan relay လေးကိုကြည့်ကြည့်အောင် fan relay မှာလည်းသူကအားလုံးပေါင်း၄ငုတ်ရှိနေပါတယ်၄ငုတ်ရှိနေတဲ့အချိန်မှာကျွန်တော်တို့ကဒီမှာဒါကတော့ point ဝင် point ထွက်ဒါကဆွဲကွန်အပေါင်းဒါကဆွဲကွန်အနှုတ်အဲ့ဒါကကြတော့ကျွန်တော်တို့ကြည့်ရတဲ့ခါကြတော့အခုလောဆယ်တော့ဖွင့်ထားလို့ပါနော်ဒီဆွဲကွန်အတွက်လိုအပ်တဲ့အပေါင်းနဲ့အနှုတ်ကိုအပေါင်းကိုဘယ်ရလာလဲအနှုတ်ကိုဘယ်ရလာလဲဆိုရင်အနှုတ်ကတော့ ECU ကနေပြီးတော့ထုတ်ပေးမှာဖြစ်ပါတယ်အင်ဂျင်အပူချိန်เนาะအင်ဂျင်အပူချိန်တရာအထက်ရောက်တဲ့အချိန်မှာ ECU ကနေထုတ်ပေးမှာဖြစ်ပါတယ်ပုံမှန်တော့ R15 တွေ AM slot တွေတုန်းကကြတော့အင်ဂျင်အပူချိန်တရာရောက်တာနဲ့ fan relay ရဲ့ဆွဲကွန်ကို ECU ကအနှုတ်ထုတ်ပေးပေမဲ့လည်းဒီဆိုင်ကမှာတော့เนาะအင်ဂျင်အပူချိန်တရာ3လောက်မှာအထုတ်ပေးတယ်လို့ကျွန်တော်သိရတယ်အဲ့တော့ fan relay ဆိုမှတော့ပန်ကာကိုအပေါင်းပေးဖို့ဖြစ်ပါတယ်ပန်ကာမှာအနှုတ်အသေးချထားမယ်အပေါင်းကို relay အထွက်အပြာကျိုးကနေပေးမယ်အဲ့ဒီအပြာကျိုးကနေအပေါင်းပေးဖို့ဆိုတာက relay က point ကပ်ဖို့လိုပါတယ် point ကဘယ်သူနဲ့ကပ်ပေးရမှာလဲဆိုရင်တော့24နာရီမီးရောက်ကျိုးဖြစ်တဲ့နီးပြာကျိုးနဲ့ကပ်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီ24နာရီမီးရောက်ကျိုးဖြစ်တဲ့နီးပြာကျိုးလေးဆိုတာက
ဗတ္တိယလေးလာတဲ့နော်အပေါင်းဘာဝဆပ်ပလိုင်းဂျိုးကနေမှဖြူခံမယ်ဖြူကနေမှနီးပြပြန်ထွက်ပြီးတော့ရလေးကိုလာမယ်ရလေးကနေမှပွင့်ခဲ့ပြီးတော့အပြာအဖြစ်ပန်ငါကိုအပေါင်းပေးရမယ်အဲ့လိုပေးနိုင်မှုဆိုတာကဆွဲကွိုင်အပေါင်းလို့ရောက်ဖို့လိုအပ်တယ်အကျွန်တော်တို့အပေါင်းကတော့ဘယ်လိုလာလဲဆိုရင်တော့မင်းဖြူကနေထွက်လာတဲ့အနီးတော်သွားမယ်တော်ဖွင့်တော့နီညူထွက်မယ်ညူနီထွက်မယ်ညူနီရပဲသွားမလဲနံပါတ်1ဖြူကိုသွားမယ်နံပါတ်1ဖြူအထွက်နီဖြူကနေမှဆွဲကွိုင်ကိုတော်ဖွင့်မိရောက်အပေါင်းဘာဝဆပ်ပလိုင်းပေးပါရယ်ဆက်ကွန်နဲ့လိုအပ်တဲ့အနုဘွားကို ECU ကနေထုတ်ပေးပါရယ်အင်ဂျင်အပူချိန်100ကျော်တဲ့အချိန်မှာထုတ်ဝေလိုက်ပြီဆိုတာနဲ့တော့ပွင့်နှုံးကဆွဲကွန်ကိုရောက်နေတဲ့အပေါင်းနဲ့အင်ဂျင်အပူချိန်100ကျော်လို့ ECU ကနေထုတ်ပေးတဲ့အနှုတ်နဲ့တွဲပြီးတော့ဆွဲကွန်အလုပ်လုပ်ပါရယ်ဆွဲကွန်အလုပ်လုပ်တော့24နာရီအပေါင်းဘာဝဆပ်ပလိုင်းဂျိုးဖြစ်တဲ့နီးပြာဂျိုးဟာရလေးကနေမှတစ်ဆင့်အပြာဂျိုးအဖြစ်ပြောင်းပြီးတော့ပန်ကန်ကိုအပေါင်းပေးတဲ့ပန်ကန်ရလေးပဲဖြစ်ပါရယ်အခုထပ်မံရှင်းပြပေးမှာကတော့စီပန်ရလေးပဲဖြစ်ပါရယ်ဒီကောင်ဒီမှာကြတော့စီပန့်ကိုရလေးနဲ့တိဆောက်လိုက်ပါပြီတိဆောက်လိုက်ပြီဆိုတော့ကျွန်တော်တို့သူ့မှာလည်းလင်းကိုရလေးပါပဲလင်းကိုရလေးဆိုတော့ဒီမှာလည်းကျွန်တော်တို့ကနီဖြူဆိုတာတွေ့ပြီလားနီဖြူဆိုတာဒီမှာတွေ့ပြီလားကဲကျွန်တော်စဉ်းစားကြည့်အောင်ဒီမှာလည်းနီဖြူတွေ့တယ်မီးမရှိဘူးသူ့မှာကြတော့တော့ဖွင့်မှမီးရှိတယ်နော်စဉ်းစားမယ်ကျွန်တော်တို့ဒီမှာကျွန်တော်တို့ကြည့်တော့ပန်ကာရလေးအတွက်ပန်ကရလေးဆွဲကွန်အတွက်လိုအပ်တဲ့အပေါင်းပါဝါဆပ်ပလိုင်းကကြာသူကဘလိုလာလဲဆိုတော့တော့အထွက်ညူနီကတစ်ဖြူတဲ့ကိုဝင်မယ်တစ်ဖြူအထွက်နီဖြူကနေမှတော့ဖွင့်မီးရောက်ဆွဲကွန်ကိုအပေါင်းပေးတယ်ပန်ကရလေးရဲ့ဆွဲကွန်ကိုအပေါင်းပေးတယ်ကဲကျွန်တော်တစ်ချက်ကြည့်ကြည့်အောင်ဒီမှာကျွန်တော်တို့အဲစီပန်ရလေးမှာကြာသူအဲ့လိုမဟုတ်ပြန်တော့ဘူးဒီအနီကဘယ်ရလာလဲဆိုတော့ကျွန်တော်တို့ဗတိကနေထွက်လာတဲ့အပေါင်းချိုးကနေမှဖြူခံပြီးတော့အနီရောက်ထွက်အနီရောက်အဖြစ်ထွက်တယ်အဲ့ဒီအနီအောင်ကျိုးကဆော့ကက်ခံပြီးတော့နီထူပြောင်းသွားတယ်။ကျွန်းကျင်တဲ့နေပဲကဒီကောင်က24နာရီအပေါင်းပါဝါဆပ်ပလိုင်းကျိုးဖြစ်တယ်။အဲ့တော့ကျွန်တော်တို့အခုကျွန်တော်လက်ထဲမှာကင်ထားတာကတော့စီပန့်ရလေးဖြစ်တယ်။အခုကင်ထားတာကတော့ကျွန်တော်တို့ကဘာဖြစ်လဲဆိုတော့ဖန်ရလေးဖြစ်တယ်။ဒီမှာလဲနီထူတစားတွေ့နေရတယ်။ဒီကနီထူဆိုတာကတော့တော့အထွတ်ညူနီကနေမှနံပါတ်115 MPa ဖြူခံပြီးတော့ဖြူရနေထွက်တဲ့နီဖြူပဲဖြစ်ပါတယ်။တော့ဖွင့်မီးရောက်အပေါင်းပါဝါဆပ်ပလိုင်းနီဖြူဖြစ်ပါတယ်။အဲ့တော့စီပန်ရလေးမှာရှိနေတဲ့ point ဝင်စားနီဖြူကကြတော့ဗတ္တီကနေဓာတ်လိုက်လာတဲ့24နာရီအပေါင်းပါဝါဆပ်ပလိုင်းကျိုးဖြစ်ပါတယ်။ပြောချင်တဲ့အသေးကအနီကနေနီဖြူပြောင်းပြီးတော့ပြန်ထွက်လာတဲ့ကျိုးလေးပဲဖြစ်ပါတယ်။အဲ့တော့24နာရီအပေါင်းပါဝါဆပ်ပလိုင်းကျိုးဖြစ်တဲ့နီဖြူဟာရလေးကနေ point ကပ်ပြီးတော့နီနဲ့ကျိုးအဖြစ်စီပန့်မော်တာကိုအပေါင်းပေးဖို့ဆိုတာကဆွဲကွန်ကိုအပေါင်းအနှုတ်ရောက်ဖို့လိုအပ်ပါတယ်ဆွဲကွန်ကိုအပေါင်းနှုတ်ရောက်ဖို့လိုအပ်တော့ဆွဲကွန်ကိုအပေါင်းဘယ်ကလာလဲဆိုကျွန်တော်တော့ဖွင့်ကြည့်အောင်မလာပါဘူးဘယ်အချိန်မှလာမလဲအခုဘာကြောင့်မလာလဲဆိုရင်ဘာကြောင့်မလာလဲဆိုရင်ကျွန်တော် engine stock clock ကိုကျွန်တော်တို့ပိတ်ထားလို့ပါကျွန်တော်ဖွင့်ကြည့်အောင်လာပါပြီ engine stock clock ပြန်ပိတ်ကြည့်မယ်မလာတော့ပါဘူးเนาะဒီကောင်ကြတော့ကျွန်တော်တို့ fan relay နဲ့ headlight relay တော့ကြတော့ engine store နဲ့ပတ်သက်မှုမရှိဘူးဒါပေမဲ့ C-band relay မှာကြတော့ engine store နဲ့ပတ်သက်မှုရှိတယ်အကယ်၍ engine store ကလို့ဒါပိတ်ထားခဲ့မယ်ဆိုရင် C-band motor လဲမှာမဟုတ်ပါဘူးဘာကြောင့်မလဲဘူးသလဲဆိုရင်ကျွန်တော်တို့က24နာရီမီးရောက်ကျိုးဖြစ်တဲ့ဗတ္တိယနဲ့ဓာတ်လိုက်လာတဲ့ကျိုးကကျွန်တော်တို့နီဖြူကျိုးဟာရလေးနဲ့နေမှာတစ်ဆင့် point ကပ်ပြီးတော့နီနဲ့ကျိုးအဖြစ်စီပန့်မော်တာကိုအပေါင်းပေးဖို့ဆိုတာအခုမပေးပါဘူးမပေးပါဘူးအပေါင်းပေးဖို့ဆိုတာကဆွဲကွန်ကိုအပေါင်းအနှုတ်ရောက်ဖို့လိုအပ်တယ်ဆွဲကွန်ကိုအပေါင်းအနှုတ်ရောက်ဖို့လိုအပ်တယ်ဆိုတာကကျွန်တော်ဆွဲကွန်အတွက်လိုအပ်တဲ့အပေါင်းကို engine stock အထွက်နီနက်ကပေးပါတယ် engine stock clock ကျွန်တော်တို့ပြန်ပြည့်ကြည့်မယ်မလာတော့ပါဘူးပြန်ဖွင့်ကြည့်မယ်လာပါပြီအဲ့တော့ engine stock clock ကနေပေးပါမယ်ဆွဲကွန်အတွက်လိုအပ်တဲ့အနှုတ်ဘွားဘွားကြတော့ဒီမှာဖြူဝါဂျိုးလေးအနေနဲ့ ECU ကတော့ဖွင့်ရင်2စက္ကန့်ဝင်းကျင်ခန်းကတခါဆက်နိုးလို့စတက်ကလုတ်နှိပ်လို့ engine လေလို့ engine လေတဲ့အခါမှာတခါဆိုပြီးတော့ဒီဖြူဝါဂျိုးလေးရနေပြီးတော့ C-band relay ရဲ့အနှုတ်ဘွားကိုထုတ်ပေးမှာပါအမှန်တကယ်တော့ကျွန်တော်တို့ပြောရမယ်ဆိုရင်တော့ပုံမှန်ဆိုင်ငယ်နဲ့ပြောရမယ်ဆိုရင်တော့ဒီကောင်ဒီ2စက္ကန့် transistor အနှုတ်ဘွားဂျိုးလို့လည်းပြောလို့ရတယ်အမှန်တကယ်တော့ပုံမှန်ဆိုင်ငယ်မှာဆိုကျွန်တော်ရဲ့ online သင်တန်းသားတွေစဉ်းစားကြည့်လိုက်
စီပတ်မော်တာကိုတော့ဖွင့်မီရောက်အပေါင်းသေးပြီးမယ်စီပတ်မော်တာတော့လိုအပ်တဲ့အနုဘွားကိုအီစီယောကနေဓာတ်ရိုက်ထုတ်ပြီးတာဓာတ်ရိုက်ထုတ်ပြီးတာအဲ့တော့ဗာလဲပုံမှန်ဆိုင်ငယ်မှာကအပေါင်းကိုအသေးချအနုကိုအီစီယောကထုတ်ပြီးဒီမှာကျတော့စီပတ်မော်တာကိုအနုကိုအသေးချအပေါင်းကိုရလေးရထုတ်ပြီးဒါနဲ့အပေါင်းကိုရလေးရနေထုတ်ပြီးဖို့ဆိုတာကECU ကနေထွက်လာတဲ့20 second transistor အနုဘွားဂျူးနဲ့လဲသွားသက်ဆိုင်တာပဲ။သူကကြတော့စီပတ်မော်တာကိုအနုအသေးချထားပြီးတော့အပေါင်းလိုတာ။အပေါင်းလိုတော့ဘယ်သူကပေးမလဲဆိုတော့ရလေးရပေးမယ်။ဘာဂျူးနဲ့ပေးမလဲ။နီနာဂျူးနဲ့ပေးမယ်။နီနာဂျူးနဲ့ထုတ်ပေးဖို့ဆိုတာကကျွန်တော်တို့ကရလေးရဲ့ point ဝင်စားမှာနီပြူဂျူးက24နာရီအပေါင်းပါဝါ supply ပေးထားတယ်။24နာရီအပေါင်းပါဝါ supply ဂျူးနီပြူဂျူးဟာဆွဲကွန်ကိုအပေါင်းလို့ရောက်တဲ့အခါမှာရလေးရနေမှာတစ်ဆင့်နီနာဂျူးအဖြစ်စီပတ်မော်တာကိုအပေါင်းပေးမယ်။စီပတ်မော်တာတော့လိုရတဲ့အနုဘွားကို body ကနေ ground အသေးချမယ်။အဲ့တော့ဒီ point နှစ်ခု24နာရီမီဂျိုးနဲ့စီပတ်မော်တာကိုသွားမဲ့နီနက်ဂျိုးအထွက်ဂျိုးနဲ့ point gap ဖို့ဆိုတာဆွဲကွန်ကိုအပေါင်းအနုပေးသွင်းရမယ်။အပေါင်းကတော့ engine stop အထွက်နီနက်ကနေပြီးတော့ပေးမယ်။လိုရတဲ့အနုဘွားကို ECU ရဲ့ pin number 44ရနေပြီးတော့ဖြူဝါဂျိုးလေးအနေနဲ့တော့ဖွင့်ရင်20 second ဝင်းကျင်ကတခါ engine လဲပတ်ရင်တော့အသေးပြပို့မဲ့ဂျိုးလေးဖြစ်ပါတယ်အဲ့တော့ဆွဲကွန်အတွက်လိုအပ်တဲ့အပေါင်းဘွားကတော့တော့အနေမှာ engine stop engine stop အနေမှာနီနက်ကနေမှာဒီစီပန်ရယ်လေးဆွဲကွန်ကိုတော့ဖွင့်ပြီးရောအပေါင်းပေးမယ်ဆွဲကွန်ရဲ့လိုအပ်တဲ့နှုတ်ဘွားကို ECU ကတော့ဖွင့်ရင်တခါ engine လိုင်းရင်တခါထုတ်ပေးမယ်အဲ့တော့24နာရီမီရောက်ကြပြတဲ့နီပြူကတော့ဖွင့်ရင်နီနက်ဂျိုးအဖြစ်စီပန်မော်တာကိုအပေါင်း20 second တခါ engine လဲရင်နီနက်ဂျိုးအဖြစ်စီပန်မော်တာကိုအပေါင်းအသေးပေးမယ်အဲ့တော့24နာရီမီဂျိုနီပြူကရလေးရနေမှာတစ်ဆင့်တော့ဖွင့်ရင်20 second တခါအင်ဂျင်လဲရင်တခါဆိုပြီးတော့နီနာဂျိုးအဖြစ်လာမယ်အဲ့ဒီနီနာဂျိုးကဒီမှာပါနီနာဂျိုးဖြစ်ပါတယ်နီနာဂျိုးတွေ့ပါလားအဲ့ဒီနီနာဂျိုးကဘယ်ရလာမှာတော့ရလေးရနေလာမှာရလေးကိုဘယ်ရလာမှာတော့နီပြူကလာမှာနီပြူဘယ်ရလာလဲဗတ္တိယဓာတ်ရိုက်လာမှာအဲ့တော့စီပတ်မော်တာမှာဘာဖြစ်တာလဲဒီမှာအနှုတ်အသေးချမထားဘူးလားချတာပါပဲဒီမှာအနှုတ်စီပတ်မော်တာမှာအနုအသေးချထားတယ်။နီနက်ကရလေးရလာမဲ့အပေါင်းစီပတ်မော်တာအပေါင်းအနက်ကကြတော့စီပတ်မော်တာအတွက်အနှုတ်ဒီမှာခုနကငါတို့ခုနကတော့အထွက်ညိုနီကနေမှဘာဖြစ်လဲညိုနီကနေမှနီဖြူပြောင်းနီဖြူပြောင်းပြီးတော့ညိုနီကနေမှဖြူခံဖြူကနေမှနီဖြူကနေမှနီနက်ပြောင်းပြီးတော့စီကိတ်ကိုမသွားခဲ့ဘူးလားသွားခဲ့ပါတယ်တန်ကုန်ထဲမှာရှိတဲ့စီမံလေးကိုမသွားခဲ့ဘူးလားသွားခဲ့ပါတန်ကုန်ထဲကိုလည်းသွားခဲ့တယ်လို့တန်ကုန်ထဲမှာခုနစိမ့်ဖြူနဲ့နတ်ဖြူမပါဘူးလားဟုတ်ပါပါတယ်เนาะစီကိတ်ကျိုးတွေလေဒီမှာလေစိမ့်ဖြူနဲ့နတ်ဖြူเนาะစိမ့် sorry စိမ့်ဝါနဲ့နတ်ဖြူဒီမှာ ground ကျိုးတွေတကယ်တော့အမှန်တကယ်တော့ဒီနှစ်ချောင်းလုံးက ground ကျိုးတွေဖြစ်ပါတယ်အဲ့တော့စီပန်းစီကိတ်မှာဆိုရင်အနှုတ်ကဆိုရင်စီပန်း socket မှာဆိုရင်အနှုတ်၃ချောင်းအပေါင်း၁ချောင်းအပေါင်း၁ချောင်းနဲ့အပေါင်းကတော့ရလေးရလာမယ်အပေါင်းအနှုတ်က body ground လာမယ်အနှုတ်ဒီနတ်ဖြူနဲ့စိမ့်ဝါကကြတော့ CK ကို signal ရိုက်မဲ့ဂျိုးတွေဖြစ်တယ်ခုခံမှုအပေါ်မှာမူတည်ပြီးတော့ signal ပြန်ရိုက်ပေးမဲ့ဂျိုးတွေဖြစ်တယ်အဲ့တော့ဒါကတော့ CPAN socket ဖြစ်တယ်နော်ဒါလေး CPAN socket အတီမှာ၄ငုံရှိနေမယ်နှငုံကတော့ CPAN motor လဲဖို့အတွက်အပေါင်းရဲ့အနှုတ်ရဲ့နှငုံကတော့ CK အတွက်နော် CK signal ရိုက်တဲ့ဂျိုးတွေဖြစ်တယ် ground ဂျိုးတွေဖြစ်တယ်အဲ့တော့ဒါကတော့စီပန်ရလေးနဲ့ပတ်သက်ပြီးတော့ရှင်းပြပေးတာဖြစ်တယ်။ပြန်ပြောကြည့်မယ်။24နာရီမီဂျိုးဖြစ်တဲ့နီဗျူဟာရလေးထဲမှာ24နာရီအပေါင်းပါဝါဆပ်ပလိုင်းရောက်နေမယ်။အဲ့တော့စီကိတ်ဆိုမှတော့စီပန်ရလေးဆိုမှတော့ဘာလို့ ਆ မှာတော့တော့ပွင့်တာနဲ့20 second အလုံးလောက်ရမယ်ဆိုတာငါတို့ကသိသွားပြီ။သိတော့ငါတို့က24နာရီမီဂျိုးဖြစ်တဲ့နီဗျူဟာရလေးက20 second တော့ပွင့်ရင်20 second မကက်ဘူးလား။ကက်ပြီးတော့နီနက်ဂျိုးအပြင်စီပန်မော်တာကိုအပေါင်းပေးရမယ်။အဲ့လိုအပေါင်းပေးနိုင်မှုအတွက်ဆရာကကိုအပေါင်းလုံးရောက်ဖို့လိုအပ်တယ်။အပေါင်းနဲ့အနှုတ်မှာဘယ်သူအသေးရောက်လဲအပေါင်းအသေးရောက်တယ်အပေါင်းကိုဘယ်ရလာလဲ engine stop ရလာတယ်အနှုတ်ကိုဘယ်ရလာလဲ ECU pin number 44ရနေပြီးတော့လာတယ်တော့ဖွင့်ရင်တစ်ချိန် engine လိုက်တစ်ချိန်ဒါတော့ CPAN relay စီတန်ကြီးအောက်မှာရှိနေတဲ့ relay သုံးလုံးအကြောင်းကိုရှင်းပြပေးခဲ့ခြင်းဖြစ်ပါတယ်နောက်တင်ကန်းစာမှာကတော့ဒီနောက်မှာလဲ relay တစ်လုံးကျန်ရှိနေပါသေးတယ်ဒီ relay နဲ့ဒီ relay ရတော့ခွဲထားလို့မရပါဘူးဒါတော့ solo night စတက်ကတော့စတက် relay ပေါ့နော်ပုံမှန်မှာတော့ပုံမှန်အမ်စက်တွေတုန်းကကျတော့သူ့အတွက်ဘာကြောင့်လဲဆိုတော့ဗတ္တိရလာတဲ့ main ဂျိုးက point ကပ်ပြီးတော့ motor ကိုအပေါင်းပေးရမှာအဲ့လိုအပေါင်းပေးဖို့အတွက်ကိုဆွဲကွန်ကိုအပေါင်းလုပ်ပေးဖို့လိုခဲ့တယ်ပုံမှန်အမ်စက်တွေ R15 တွေမှာကျတော့ဆွဲကွန်အတွက်လိုအပ်တဲ့အပေါင်းပါဝါ supply ကို
အင်ဂျင်တတော်အတွက်နီဖြူကနေပေးတယ်လိုအပ်တဲ့အနုဘဝကိုစတက်ကလုတ်အတွက်ပြဖြူကနေပေးတယ်ဒီမှာကြမဟုတ်တော့ဘူးစတက်ကလုတ်နဲ့စတာတာရလေးရဲ့ပလန်းကြားထဲမှာဒီရလေးတစ်လုံးကိုပါလာပြီးတော့ခံပေးထားတယ်အဲ့ရလေးနဲ့ပတ်သက်ပြီးတော့သင်္ကန်းစာကိုတော့နောက်သင်္ကန်းစာမှာပြန်လည်ရှင်းပြပေးပါဦးမယ်ဒီသင်္ကန်းစာကိုဒီနေ့မှဆုံးသတ်ပါတယ်အားလုံးပဲပိုင်ပါ